အိဇဲအစင်မြင့်သင်ငန်းစာရှစ်ကိုလေ့လာကြရအောင်အိဇဲကိုဖွင့်လိုက်မယ်ပေါ့နော်ဒီအိဇဲထဲမှာဦးဇင်းတို့အရင်သုံးထားတဲ့ chapter 7ပေါ့နော် chapter 7က file ကိုပြန်ဖွင့်ထားပါမယ်ခုလိုမျိုးလေးပုံလေးတေးသေးလေးဆိုရင်ဒါလေးဒီညဟာလေးကိုတစ်ချက်နှိပ်လိုက်နော်ဒါဆိုပေါ်ကအကြီးဖြစ်လာလိမ့်မယ်ဒီဇာတ်လေးအသုံးလို့လားပေါ့ဒီဇာတ်လေးကအရင်ဦးဇင်းတို့ chapter 7မှာတော့ဒါတင်ခဲ့ပြီးသားဇာတ်လေးလေအဲ့တော့ဒီဟာကိုသိနားမလည်သေးဘူးဆိုရင် chapter 7ကဒီဇာတ်လေးကိုပြန်ပြီးလို့ကြည့်လိုက်ပါနော်ဟိုကဒါလေးကိုပဲပြန်သုံးပါဆိုတော့ခုပူဒီယိုဒီမှာခဏလေးရက်ထားလိုက်ရက်ပြီးတော့ဒီဇာတ်လေးကိုတူးသွားအောင်လိုက်ပြီးကူးလိုက်ပေါ့နော်ကွန်ပျူတာထဲမှာလိုက်ရိုက်လိုက်ပါရိုက်ပြီးတော့ဒါပြီးသွားပြီဆိုရင်စမယ်ပေါ့နော်အဲ့တော့ဒီနေ့သင်ခန်းစာဘာအကြောင်းသင်နေလဲဆိုတော့ if the and ကိုတွက်တော့မှာပေါ့နော်ဥစဉ်ပုတ်စာလေးတစ်ပုဒ်ရေးပြမယ်နော်ပုတ်စာလေးကဘာဖြစ်မလဲဆိုလို့ရှိရင်ဇင်းထက်ဇင်းမျိုးထက်30အထက်နှစ်30အထက်နှစ်ရှွန်းလဲဝေ40အထက်တွေကိုA ပြကျန်တာဘာမှပြကြမလို့တော့ပြအဲ့လောက်ဆိုအဲ့တော့ဒီအထက်မှာဒီရောင်းရတဲ့ပုံကဇင်မျိုးထက်ဖြစ်ရမယ်ဒီရောင်းရငွေက30အထက်အဲ့ဒါမျိုးဆိုတော့ तू က A လို့ပြမှာပဲရှွန်းလဲဝေရောင်းတဲ့ပုံကဒီမှာရောင်းတဲ့အမျိုးသမီးကရှွန်းလဲဝေဖြစ်ရမယ်ရောင်းရငွေက40အထက်ဒါဆိုလို့ရှိရင် A လို့ပြမှာအဲ့တော့ဒီဟာလေးနှစ်ခုတည်းကိုရွေးပြီးတော့ AD ပြချင်တယ်ဒါဆိုရင်ဥစဉ်တို့ formula ဘယ်လိုရေးမလဲပေါ့နော်ဒါဆိုရင်ဥစဉ်တို့ဒီမှာအရင်ဆုံးကြည့်ရမှာကဒါကဘာတွေဆိုဘာပြဆိုတဲ့အတွက်ဒါ if function နဲ့သုံးရမှာပေါ့နော်အဲ့တော့ဥစဉ်တို့ if လို့ရေးလိုက်ပါမယ်ပေါ့ညီမချင်း if ဝင်းစားလိုက် if ကနောက်မှာဆိုလို့ရှိရင်ပုံမှန်အားဖြင့်ဆိုတော့အကွက်က3ခွက်ဖြစ်ရမယ်နော်တစ်ခွက်2ခွက်3ခွက်ပေါ့နော်အဲ့ဒီမှာဒါလေးတွေကို2ခွက်ပြလိုက်မယ်နော်အဲ့တော့ဒီမှာတစ်ခွက်ရှိမယ်ဒီမှာလည်းတစ်ခွက်ရှိမယ်ဒီမှာတစ်ခွက်ရှိမယ်နောက်ဆုံးကွက်ဆိုကိစ္စမရှိဘူးအဲ့တော့ if ကနောက်မှာအကွက်က3ခွက်ရှိရမယ်ဒီ3ခွက်တည်းကဥစဉ်တော့ဘာလဲဆိုဒီမှာကိုပြချင်တာ A အဲ့တော့ဒီဒုတိယကွက်မှာဥစဉ်တော့ဒါပြချင်တာဟာ A ပေါ့နော် A ဖြစ်တဲ့အတွက်ဒါဥစဉ် A ရေးလိုက်ပေါ့နော်ဒါက A မျက်တောင်အဖွင့်ပိတ်ထဲမှာရေးလိုက်မယ် A ဆိုတော့မျက်တောင်အဖွင့်ပိတ်ထဲမှာကြံလာဆိုရင်ဘာမှမပြချင်ဘူးမပြချင်တဲ့အတွက်ဒါဆိုရင်မျက်တောင်အဖွင့်ပိတ်ကလေးပဲရေးလိုက်မယ်နော်ဒါဆိုဟုတ်ပြီဒီရှေ့မှာကဇင်မျိုးထက်30အထက်ရောက်လာရဲ့ရှွန်းလဲဝေ40အထက်ရောက်လာအဲ့တော့ဒီနှစ်ခုတည်းကဒီနှစ်မျိုးတည်းကဇင်မျိုးထက်30အထက်ရောက်လာပဲဖြစ်နော်ဒါမှမဟုတ်လို့ရှင်ရှွန်းလဲဝေ40အထက်ရောက်လာဖြစ်ဒီနှစ်မျိုးတည်းကတစ်မျိုးဖြစ်လို့ရှင်ဒါကA ပြမှာနော်အဲ့တော့ဒီရှေ့မှာဘာ function သုံးရမလဲဆို or function သုံးရမယ်နော်အဲ့တော့ or ဝင်စားလိုက်ဒါတွေအဖြစ်အစင်းမြင့်သွားပါတယ်အစင်းမြင့်သွားတဲ့အတွက်တော်တော်လေးကိုနောက်ကလိုက်နိုင်မှရမှာပေါ့နော်အရင်ရှေ့သင်ခန်းစာတွေခြေမှရမှာနော်ကိုက formula တွေရေးတာရှင်းပြလာဆိုတော့အဲ့တော့ or ကဘာလဲဆို or ထဲမှာဇင်မျိုးထက်ဆိုရင်30အထက်ရှွန်းလဲဝေဆို40အထက်အဲ့တော့ဇင်မျိုးထက်နဲ့30အထက်နေအတွင်းရှွန်းလဲဝေနဲ့40အထက်နေအတွင်းအဲ့တော့ဒီနှစ်ခုထဲမှာ and function ထပ်သွင်းရမှာ andခွင်းစအဲ့နော်အန်ကွင်းစာဇင်မျိုးထက်ဆိုတာကောင်ဇင်မျိုးထက်ဆိုတာတော့ဘာဆို A2 ပေါ့နော် A2 ကအန်ကွင်းစာ A2 equal to A2 ကဇင်မျိုးထက်ဖြစ်ရမယ်เนาะအဲ့တော့ဇင်မျိုးထက်ရေးရမယ်เนาะ ZIN ဇင် MYO မျိုး 8DE ထက်ဇင်မျိုးထက်ဟုတ်ပြီ A2 ကဇင်မျိုးထက်ဖြစ်တဲ့အချိန်မှာကော်မာတစ်ချက်ကုတ်လိုက် A2 ဇင်မျိုးထက်ဖြစ်တဲ့အခါမှာ D2 ဒီရောင်းရငွေပေါ့เนาะဒီ D2 ဆိုတဲ့ကောင်ကအဲ့တော့ D2 ဒီဘာတဲ့များမလဲ30အထက်ဆိုတော့ तू က30ပေါ့နော်10ရာထောင်ပေါင်းသိန်းဒါ30အထက်ဒါဆိုရင်ခွင်းတစ်ချက်ပြလိုက်ဒါဆိုရင်တစ်ခုတော့ဟုတ်ပါပြီအန်ဖန်ရှင်တစ်ခုပြလိုက်ဒီအတွဲဖြစ်နော်ဒီအန်ဖန်ရှင်ဒါတစ်ခုပြီးသွားပြီနော်ကော်မာတစ်ချက်ကုတ်လိုက်ဒါမှမဟုတ်လို့ရှင်နောက်ဟာလည်း and function မဝင်ရမယ်เนาะနောက်ကလည်းအတွဲဖြစ်နေပြီ and function and ခွင်းစာ and ရဲ့နောက်မှာခွင်းစာ A2 ကသူကဘာဖြစ်ရမလဲဆို A2 equal to ရှွန်းလဲဝေဖြစ်ရမယ်เนาะအဲ့တော့ A2 မှာရှွန်းလဲဝေရရမယ်မျက်တောင်ဖွင့်လိုက် SAUN ရှွန်း LAE လဲ WAI ဝေပေါ့เนาะရှွန်းလဲဝေဒီနာမည်တွေကဒါကိုမှန်အောင်ရရမယ်เนาะတခုမှလွဲလို့မရအောင်ရှွန်းလဲဝေ comma တစ်ချက်ကိုလိုက်
A2 ကရှင်းလေဝေရောင်းရငွေကဘယ်လောက်လဲအဲ့တော့ D2 ဆိုတဲ့ကောင်ဒီကြည့်ရမယ်ဘယ်လောက်ထဲကြည့်ရမလဲ340တဲ့ဆိုတော့40ခု10ရာထောင်ပေါင်းသိန်း340တဲ့ဒါဆိုရင်ခွင်းတစ်ချက်ပိတ်လိုက်နော်ဒါခွင်းပိတ်ဒီခွင်းကဒီ A2 အတွက်ပိတ်ဒီပေါ့နော် N အတွက်ပိတ်တဲ့ခွင်းပေါ့နော်ဒါအန်တော့ကိပိတ်တဲ့ခွင်းအဲ့တော့ဒီ if ကတော့အတွင်းထဲမှာသူကခွင်းအောင်စလို့နှစ်ခွင်းဖြစ်နေမယ် if ကတည်းကဒီ an အတွက်တတွဲဒီ an အတွက်တတွဲဒီနှစ်ခုမှာခွင်းထပ်ပိတ်လိုက်ဒါနောက်ခွင်းကဘာတော့ပိတ်ထားလဲဒီရှေ့ဆုံးက function ဖြစ်တဲ့ဥစလို့ဒီ if အတွက်တော့ or အတွက်ပိတ်ပြီလားဗောနော်ဒါဆိုရပြီ if clean or တခုမဟုတ်တခုဘာတခုလဲဆိုဇင်မျိုးထက်30ထရောင်းလာအတွဲဖြစ်ဖြစ်မဖြစ်ရင်ရှွန်းလဲဝေ40ထရောင်းလာဖြစ်ဖြစ်เนาะဒါဆိုရပါတယ် definition အဲ့ဆို तू ကဘာပြသွားမလဲဆိုလို့ရှိရင်ဇင်မျိုးထက်30အထက်ရောင်းလာလေရှွန်းလဲဝေ40အထက်ရောင်းလာလေနှစ်ခုပဲအဲ့နှစ်မျိုးကိုပဲရွေးပြီးတော့ तू က A တွေပြပါမယ်เนาะဒါကို control C နဲ့ copy လိုက်မယ် control C နဲ့ copy ပြီးတော့ဒီမှာဒါ paste လုပ်မှာပေါ့เนาะ control V เนาะဒီမှာ control V အဲ့တော့ control V နဲ့ဥစဉ်တော့ paste လုပ်လိုက်ပြီเนาะပြီးတော့ enter ခေါက်ချလိုက်ပါမယ်အဲ့ဒါဘာမှမပြောင်းเนาะကဲဒီမှာဥစဉ်တို့ CD ဆွဲချပါမယ်เนาะ CD ဆွဲလိုက်ပြီဟုတ်ဒီမှာဒါကရှွန်းလဲဝေ35သိန်းဆိုတော့ A ပြတယ်เนาะနော်ဇင်မျိုးထက်ကသူဘယ်လောက်လဲ55သိန်းဆို A ပြတယ်ဥစဉ်တို့ပု္ပ္ပစာပါတယ်ဒီမှာပု္ပ္ပစာကြည့်လေဇင်မျိုးထက်30ထက်နဲ့ရှွန်းလဲဝေ40ထက်ဆိုတော့เนาะအဲ့လေသူက A လို့ရွေးပြီးတော့ပြသွားမယ်เนาะဒါဆိုရင်ဒီတစ်ခုကိုသဘောပေါက်သွားလောက်မှာခက်လာတယ်เนาะအရင်ရိုးရိုး function လို့နားမလည်ရင်ကိုအစစ်မြင့်ပိုင်းတွေကိုနားလည်ဖို့မလွယ်ဘူးเนาะဒါကဥစဉ်တို့ကဒါ formula ရေးတတ်အောင်သင်ပေးတာတနည်းအားဖြင့် Excel ကိုအစစ်မြင့်မြင့်သုံးတတ်အောင်လို့ Excel ကိုဆရာဖြစ်အဲ့လိုမျိုးသုံးတတ်သွားအောင်လို့ဆိုတော့သင်ပေးတာဖြစ်တဲ့အတွက်ဒါတွေကတဖြည်းဖြည်းခက်မှာပါเนาะခက်မှာရှေ့ရလေးကိုသင်ရှေ့သင်ခန်းစာလေးကိုနားလည်မှာဖြစ်မယ်ရှေ့သင်ခန်းစာလေးကိုနားမလည်သေးဘူးဆိုရင်ဥစဉ်ဒီ account ပေါ့เนาะ Facebook account ရဲ့အရှင် Kristina ဆိုတဲ့ Facebook account မှာဝင်ကြည့်လိုက်ပါเนาะနောက်တစ်ခါဥစဉ်အရှင်သူစိတ်တာ WDYD ဆိုလဲ YouTube channel မှာလဲဥစဉ်တင်ပေးထားပါเนาะအဲ့ဒီမှာလဲဝင်ကြည့်လို့ရပါတယ်အစအဆုံးတခြားနာအရင်ကြည့်လိုက်ပါကြည့်လိုက်မှဒါတွေကိုနားလည်မှာเนาะကဲဒါဆိုရင်ဒီသဘောတရားကိုပေါက်သွားလို့ရှင်ဒါ on နဲ့ and နဲ့တွဲတာပေါ့เนาะဒါသဘောပေါက်ပြီဆိုတော့ဒါဥစဉ်ဖြတ်လိုက်ပါเนาะနောက်ပု္ပ္ပစာတစ်ပုဒ်ပေးပါမယ်เนาะနောက်ပု္ပ္ပစာတစ်ပုဒ်ရိုက်ရအောင်နောက်ပု္ပ္ပစာကဘာလဲဆိုလို့ရှင်เนาะခုနက or and ပေါ့เนาะခုနကကြာရှွန်းလဲဝေရှွန်းလဲဝေနဲ့ဇင်မျိုးထက်သိန်း12သိန်းတဲ့ပိုးကုန်တဲ့နေရာတွေဟုတ်ပြီနော်12သိန်းတဲ့ပိုးကုန်တဲ့နေရာတွေကိုစတားပြအဲ့တော့ပု္ပ္ပစာကရှွန်းလဲဝေနဲ့ဇင်မျိုးတဲ့12သိန်းတဲ့ပိုးကုန်တဲ့နေရာတွေကိုစတားပြနော်ရှွန်းလဲဝေဆိုလို့ရှိရင်12သိန်းနဲ့ပိုးကုန်တဲ့နေရာဇင်မျိုးတဲ့ဆိုလဲ12သိန်းနဲ့ပိုးကုန်တဲ့နေရာဒါဆိုရင်ဥစဉ်တို့ဘယ်လိုတွက်မှာလဲအဲ့တော့ဒီဟာကဥစဉ်တို့ဟိုတခုကအန်နဲ့တွဲရမှာပေါ့နော်ဥစဉ်တွက်ပြမယ်နော်ညီမချင်းဘာပြဆိုရင်တော့ကျင်းနေတဲ့ if function ပဲဒါ if function တော့မှာဘာပြလို့ပါတော့ if ဝင်းစနော်နှစ်ဝင်းစားလိုက်မယ်တဲ့ရမှာအတွဲလိုက်ရဲ့ရှေ့မှာ or ရှွန်းလဲဝေသို့မဟုတ်ဇင်မျိုးတဲ့တမျိုးဖြစ်လို့ရလဲအတွက် or ဝင်းစားလိုက်နော် or ကဘာလဲဆို a2 ဆိုတဲ့ကောင် a2 equal to a2 ကရှွန်းလဲဝေပဲဖြစ်ရှွန်းလဲဝေဥစဉ်လို့ရရမယ်နော် s-a-u-n ရှွန်း l-a-e လဲ w-a-i ဝေရှွန်းလဲဝေဖြစ်နော်ဒါမှမဟုတ် comma တစ်ချက်ကိုနောက်က a2 ရှွန်းလဲဝေဖြစ်ဒါ a2 equal to ရှွန်းလဲဝေပဲဖြစ်ဇင်မျိုးထက်ပဲဖြစ်ရအောင်နော် zin ဇင် my-o မျိုး adet ထက်ဇင်မျိုးထက်အဲ့တော့နှစ်ယောက်တည်းတယောက်ဖြစ်လို့ရတယ်နော်အဲ့တော့ဒီနှစ်မျိုးတည်းတစ်မျိုးဖြစ်ရပြီ or ဒီထက်ကနှစ်မျိုးတည်းတစ်မျိုးဖြစ်နော်ရပြီခွင့်ပေးလိုက်ဒီ or ဒီ green bake ကဒီ or တော့ green bake ကွာနော် or တော့ပြီးသွားပြီ or တော့ကိစ္စပြီးသွားပြီတစ်ချက်ကောမှာကောနော်နောက်အတွဲကတော့သူနှစ်ယောက်စလုံးကရောင်းရဒီကုန်ကြငွေဘက်က12သိန်းနဲ့ပိုးများမယ်ဒီကုန်ကြငွေဆိုတာက e ပေါ့နော် e2 equal to e2 ကပိုများ12သိန်း12သိန်းအောင်ငယ်ရမှာဘောနော်သူကပြောမှာ12သိန်းတဲ့ပိုးကုန်လား12သိန်းတဲ့ပိုးကုန်လားသူ e2 ကကြီးရမှာဘောနော်ကြီးမယ် greater than ကြီးပလိုက်နော်အဲ့တော့ဘယ်လောက်တယ်12သိန်း
10ရာထောင်ပေါင်းသိန်း12သိန်းဒါဆိုရင်ရှွန်းလဲဝင်တဲ့ဇင်မျိုးတဲ့12သိန်းတဲ့ပိုးကုန်တဲ့နေရာတွေမှာဒါပြီးသွားပြီနော်အဲ့တော့ကော်မာတစ်ချက်ကိုလိုက်နော်ဒါဆိုရင်ဒါကော်မာကုတ်เสียလူသေးတာဒီမှာကြည့်မယ်ဒါက n function ကဒီ n ရဲ့အတွင်းထဲမှာ all function တစ်ခုခံသွားပြီဒါ n function ဒီမှာတစ်ခုပြီးသွားပြီပေါ့နော်ပြီးတော့ဒါကဒီကိစ္စပြီးသွားပြီပေါ့ဒီ n အတွက်ကဒါပြီးသွားပြီနော် n အတွက်ပြီးသွားပြီအဲ့တော့ဒါ n အတွက်ဒါ n အတွက်တစ်ခုပြီးသွားအဲ့တော့နောက်တစ်ခုကဘာလဲပေါ်ခြင်းတဲ့ဟာပေါ့နော်ဘာပေါ်ခြင်းတာလဲဥစဉ်တော့ star ပေါ်ခြင်းတာ star ကော်မာတစ်ချက်ကိုနောက်ဟာဘာမှမပေါ်နဲ့ဝင်းပေးလိုက်နော်ဒါဆိုရင် n နော် n ကကွင်းစားလိုက် n အတွက်ဒီကွင်းရှေ့မှာဘာတစ်ကွင်းရှိလဲတကွင်းဒီဖွင့်တာကဒီဘက်အကုန်လုံးရေးလိုက်မှာတကွင်းနှစ်ကွင်းဖွင့်တာနှစ်ကွင်းပိတ်တာတကွင်းနဲ့ဖြစ်တယ်ဒါဆိုနောက်တကွင်းလို့သိတယ်ကွင်းတွေမားလို့မရအောင်နော် sorry အဲ့တော့နောက်ကလည်းတကွင်းနှစ်ကွင်းနော်ရှေ့မှာလည်းတကွင်းနှစ်ကွင်းရပြဆိုကြတာလေးဥစဉ် copy ကူပါမယ် control c အဲ့ကွင်းတွေမျက်စိလဲလိုက်တယ်နော်အဲ့တော့ဥစဉ်ဒါဒီမှာဒီကွာမှာကာစာချမနော်ဒီမှာကို control v ဟုတ်ပြီ enter ခေါက်ချလိုက်အဲ့တော့မပြအောင်နော်နောက် cd ဆွဲချပါမယ်ဒီမှာ cd မှာစတားပြပြီဒါကရှွန်းလဲဝေသူကဘယ်လောက်ကုန်ကြလဲ22သိန်း12သိန်းနဲ့ပိုးကုန်ပြီဒါတော့ဒါဆိုကြသူစတားပြသွားပါလေနောက်တစ်ခါဒီမှာလဲရှွန်းလဲဝေ22သိန်းနဲ့ပိုးကုန်နေလဲဇင်မျိုးထက်19သိန်းဆို12သိန်းနဲ့ပိုးကုန်နေတယ်နော်ဇင်မျိုးထက်နဲ့ရှွန်းလဲဝေကျောင်းရတဲ့ငွေတွေနော်အဲ့ဆိုရသူဒီမှာစတားပြသွားပါအဲ့တော့မှဒီပု္ပ္ပစာလေးသဘောပေါက်သွားလောက်ပြီနော်အဲ့တော့ခုနောက်ပု္ပ္ပစာတစ်ပုဒ်ပြီးမယ်ဒါကခုမှအိမ်စာတွေ့ရမှာပေါ့နော်ဒါဆိုရင်ဒီပု္ပ္ပစာတွေရပါတော့နော်အဲ့တော့ခုနောက်ပု္ပ္ပစာကဘာလဲအိမ်စာတွေ့ရမှာဟာဇင်မျိုးထက်အဲ့တော့ဇင်မျိုးထက်ရွှေဘိုမှာဇင်မျိုးထက်ရွှေမှာဖုံးရောင်းရလျင်ဖြစ်စီပေါ့နော်ဖြစ်စီဖုံးရောင်းရရင်ဖြစ်စီဒါမှမဟုတ်ရှွန်းလဲဝေရန်ကုန်မှာကွန်ပျူတာရောင်းရရင်ဖြစ်စီဒီနှမျိုးရတစ်မျိုးဖြစ်နော်ကွန်ပျူတာရောင်းရရင်ဖြစ်စီစတားပြအဲ့တော့ကွန်ပျူတာရောင်းလာရင်ဖြစ်စီစတားပြကျန်တာဘာမှမပြနဲ့ပေါ့နော်အဲ့ဒါမှဒီပု္ပ္ပစာနော်ဒါအင်စာပေးလိုက်တဲ့ပု္ပ္ပစာအဲ့တော့ဇင်မျိုးထက်ရွှေဘုံမှာဖုံးရောင်းရရင်လည်းစတားလို့ပြရမယ်ရှွန်းလဲဝေရန်ကုန်မှာကွန်ပျူတာရောင်းရလို့ရှင်လေဒါစတားလို့ပြရမယ်ပေါ့နော်ဒီကဘယ်ဟာပဲပြဘယ်ဟာပဲရောင်းရအောင်ဒီအတွဲလိုက်ဘယ်ဟာပဲရောင်းရဒါဒီလိုစတားပြအဲ့ဒါကိုကိုယ့်ဘန်ကို formula ရေးပါနော် formula ရေးပြီးတော့အဲ့ဒီ formula ကြရင်ဒီပု္ပ္ပစာလေးကိုဦးဇင်းတို့ဒီဟာကြီးကိုလိုက်ပြီးရေးပြကြမလိုဘူးเนาะ formula ရေးတဲ့လူကဒီလိုပု္ပ္ပစာလေးအရင်ရေးလိုက်ရေးပြီးအောက်ကဘာ if equal to ဘာညာတာဖြေလေးပဲရေးလိုက်အဲ့ဟာလေးတစ်ချောင်းရေးပြီးပြီเนาะဟိုဒီဟာကြီးကိုလိုက်အိတ်စိမ်းမှာလိုက်ပြီးအဖြေတွေထုတ်ပြနေကြမလိုဘူးအဲ့ဒီထုတ်ပြချင်တော့ဦးဇင်းသွားစစ်လို့မရဘူးလေဒီ formula လေးပဲဦးဇင်းစစ်ပါလေအဲ့တော့ဒါလေးကိုရေးအဖြေရေးလိုက်ပါအဖြေရေးပြီးတော့ဦးဇင်းရဲ့အကောင့်ကိုFacebook မှာ like share လိုက်ပေါ့เนาะအရှင် K Stainer ပေါ့เนาะအရှင် K Stainer ဆိုတဲ့အကောင့်ကိုဦးဇင်း Facebook မှာ like share လိုက်ပါတွေ့ရင်အဲ့ဒီအကောင့်ရဲ့ဒီ post မှာမှန်ပြီเนาะကျန်တဲ့နေရာမှာမမှန်နဲ့เนาะဒီအဲ့ဒီအကောင့်ရဲ့ post မှာပဲမှန်ပြီပါအဲ့ဒါမှဦးဇင်းတို့ကအမှားမှန်နေပါလေတိတိကျကျစစ်လို့ရမှာเนาะပေ့ဒီအရှင်သူစိတ်တောက်ဆိုပေ့ဒီရှင်အဲ့ဒီမှာလည်းမှန်စရာမလိုပါဘူးเนาะဒီဦးဇင်းအကောင့်မှာပဲအဓိကမှန်ပြီပါအဲ့ဒါမှဦးဇင်းအဲ့မှန်တဲ့လူတွေကိုလိုက်လို့စစ်ပြီးမှအဖြစ်မှားလားမှန်လားပေါ့เนาะဒါမှမဟုတ်ကြလို့တိကျစစ်မှာဖြစ်မှာပါအဲ့တော့ဒါလေးကိုကိုယ့်ဘက်ကို insert တွက်လိုက်ပါအဲ့တော့ခုထပ်ပြီးတော့ဘာအကြောင်းကိုစစ်ပြီးရှင်းကျင်လဲဆိုတော့ဦးဇင်းတို့ if error အကြောင်းကိုစစ်ပြီးတော့ရှင်းပြပါမယ်เนาะ if error เนาะ if error ဆိုတာက error ပေါ်တဲ့နေရာမှာ error မပေါ်အောင်လို့လုပ်တာနော် error ပေါ်တဲ့နေရာမှာ error မပေါ်အောင်လို့ if error လို့မှာဒါလည်းဥစဉ်မလို့တော့ဒါလေးဥစဉ်တို့ဖြတ်လိုက်ပါမယ်နော်ဖြတ်လိုက်မယ်အဲ့တော့ဥမာဆိုရပါဆိုဒါလေးကိုနော်ဥစဉ်တို့ဒါကို4ပေါ့နော်enter တစ်ချက်ခေါက်ဒါကို8 enter တစ်ချက်ခေါက်5 enter တစ်ချက်ခေါက်ဒါကို a sorry a နော်အဲ့တော့ a ဒါဆိုရင်6တော်ပြီနော်အဲ့တော့ဒီကောင်ဒီနဲ့
ဒီကောင်လေးကိုစားမယ်ပေါ့နော်အဖြေစားမယ်ညီမချင်းဆိုနော်အဲ့တော့ဒီကောင်ကတီကိန်းအစားဒီနောက်ကိန်းနဲ့စားမှာအန်တာခောက်ချလိုက်ဒါဆိုရင်လေးနဲ့ဆိုင်ထားပါတော့ဒါဥစဉ် CD ဆွဲချလိုက်ပါမယ်ဘာမှ error ပေါ်သွားမလို့ဆိုကဏ္ဍမှာ error ပေါ်မှန်တော့ဒီမှာဆိုရင် value ဆိုတော့ဒီမှာ error ပေါ်သွားလေပေါ့နော်ဒီမှာ error ပေါ်သွားတယ်အဲ့လိုမျိုး error တွေကြချင်းမပေါ်စေချင်ဥစဉ်တို့စားလိုက်တယ်မှာလဲကဲလို့ကိန်းကဏ္ဍတွေပါဒီ error တွေပေါ်မှာပေါ့နော်တစ်ခါတည်းရမှာအဲ့လို error တွေမပေါ်အောင်လို့ဘာနဲ့လုပ်တယ်ဆိုတော့ if error function နဲ့အုပ်ပါတယ်နော် if error function အုပ်တယ် error မပေါ်အောင်လုပ်တာပေါ့ဘာမှားတယ်ဆိုတော့ဒီမပေါ်အောင်ပေါ့နော်ဥစဉ်တို့ exam မှာဆိုရင် error ကအားလုံး10မျိုးရှိတယ်ပေါ့အဲ့ဒီ10မျိုးမှာနောက်ပိုင်းကျတော့ဥစဉ်တို့ဒီဟာလေးဆက်ပြီးသင်သွားမှာပေါ့နော်အဲ့ဒါ10မျိုးဆိုတာဘာလဲပါဆိုဒီခုသင်တန်းကအစမြင့်သင်တန်းဖြစ်တဲ့အတွက်အားလုံးကိုကောင်းအောင်သင်သွားမှာအဲ့တော့ဒီလိုမျိုး error လေးမပေါ်အောင်လို့ဘာလုပ်မလဲဆိုရင် if error နဲ့အုပ်မယ်ပေါ့နော် if error လေးဥစဉ်ပြပါမယ်ဒီပုံစံရေးပြရနော်ဒါဥစဉ်ဖြတ်လိုက်ပါတော့မယ်ဖြတ်တော့အောက်ကနေဆက်ရေးလို့ရတယ်နော်အောက်ကဆက်ရအဲ့တော့ if equal if ခွင်းစားလိုက်နော်if ကကိုတော့မှာ if error เนาะ if error if error ပေါ်ခဲ့လျင်เนาะရှေ့မှာကဥစဉ်လို့ formula ကွက်သူ့နောက်မှာနှစ်ကွက်ရှိရမှာဒါ formula ကွက်ဒါကနောက်အကွက်အဲ့တော့ error ပေါ်ခဲ့ဥစဉ်လို့ဘာပြချင်တာလဲမဆိုရဘူး error လို့ပေါ်ခဲ့ဘာမှမပြနဲ့ဆိုလို့ရှိရင်မျက်တောင်အဖွင့်ပိတ်ပဲလုပ်လိုက်เนาะဒီအရှိကွက်ထဲမှာဥစဉ်လို့သုံးမယ်ဟာ formula သုံးမယ်အဲ့တော့ဒီမှာဒီရှေ့ကွက်ဒီမှာဒီဟာကိုကြည့်မယ်ဒါ formula နဲ့သုံးတာเนาะဒီ formula ကဘာလဲe မှာဒါပါလဲe2 ကို f2 နဲ့စားတာเนาะ control c အဲ့ဒီ formula ကိုဒီမှာတက်လို့ထည့်လို့ရတယ်เนาะအဲ့တော့ဒီဟာကို if error နဲ့ခံလိုက်လို့ရှိရင်ကတော့ဟာကို control c နဲ့ယူလိုက်ပြီးတော့ဒီထက်မှာသွင်းမှာပေါ့เนาะ control v error ဒါအဲ့တော့ဒီမှာ equal ထည့်လို့ထည့်စရာမလိုတော့ဘူးအဲ့တော့ e2 ကို f2 နဲ့စားမယ်ဒါ if error ပေါ်လိုက်ကွာမှာဆိုရင်ဒီလိုမျိုးပေါ့နော် control c ဒါဥစဉ်တို့ copy ယူလိုက်ပါမယ်နော် copy အဲ့တော့ဥစဉ်တို့ကြာပြီနော်ကတိမတော့ပြမယ်နော်ခုနလိုက်ပဲ control v ဒီက formula ကိုပဲဥစဉ်တို့လောက်ရတာနော် enter ခေါက်ကြိုင်မယ်2500ပေါ့နော်ဒါလည်းအဖြေတူမှာပဲဒါလည်းပဲဒီညမှာvalue မှာဒီမှာ error နေရာလေးမှာပဲမတူမနော်မကြည့်error နေရာကျတော့ဘာမှမပေါ်တော့ဘူးနော်ဒါဘာဖြစ်လို့မပေါ်ဒီကောင်ကရိုးတွက်ထားလားe2 ကို f2 နဲ့ရိုးစားတာလားဒီကောင်ကဘာလဲအဲ့ e2 ကို f2 နဲ့စားလာဖို့မှာဒီကောင် if error နဲ့အုပ်ထားလားနော်အဲ့မှာဥစဉ်တို့ဒီမှာပေါ်ခြင်းတဲ့ဟာပေါ့နော်မဆွဲပါဆိုဒီတစ်ခွက်ကတော့ထားလိုက်တော့နောက်တစ်ခွက်ပြမယ်ပေါ့နော်နောက်တော့ equal if error ခွင်းစားလိုက်နော် error ဘယ်လိုဥစဉ်တို့ဘာလုပ်မှာလဲဒီအကွက်ကိုတီးလဲပြီးတော့စားမယ်ဘယ်ကွက်နဲ့စားမယ်ဒီနောက်ကွက်နဲ့စားမယ်ပေါ့နော်နောက်ကွက်နဲ့စားမယ် comma တစ်ချက်ကိုလိုက်မယ်ဒီကွက်ကိုဒီကွက်နဲ့စားမယ်အဲ့တော့ error ပေါ်ခဲ့လျင်ဥစဉ်တော့ဘာပြမှာလဲမှားနေသည်လို့ပြမယ်အဲ့တော့မှားနေသည်ဆိုစားမှားနေသည်ဆိုတော့ဒီမှားနေသည်ဆိုလဲစာလေးပြမှာပေါ့မှားနေသည်မျက်တောင်ပိတ်လိုက်နော်ပြီးတော့ဝင်ပိတ်လိုက်ရပြီအဲ့တော့ဒါဘာထုပါမလဲဆိုရင်ဒီမှာရရင်တော့အဖေအဲ့ဒီမှာမှားနေသည်အဲ့တော့ဒီနေရာမှာဆိုရင်ဒါ error ပေါ်မှာ value error ပေါ်မှာ value error ပေါ်တဲ့အခါမှာအဲ့ဒီမှားနေသည်လို့ပြတယ်ဥစဉ်ဒီမှာseries switch ချမယ်နော်ဒီမှာကြည့်မှားနေသည်တဲ့သူပြပါတယ်နော်ဒါ value error ပေါ်လို့မှားနေသည်ပြတာအဲ့ဒီပဲ if error ဆိုတာဒီဟောဒီ if error ပေါ့နော်ဒီ if error ဒီ error ပေါ်တဲ့နေရာတွေမှာမပေါ်အောင်ပိတ်တယ်လို့သားလေအုပ်ထားတာကိုဒါ if error လို့ခေါ်ပါတယ်နော်ဒါဆိုရင်ဥစဉ်တို့ if and ရဲ့ or ရဲ့တွဲလာရဲ့ or ရဲ့ and ရဲ့တွဲလာတွေကိုသဘောပေါက်သွားလောက်ပါပြီเนาะ if error လည်းသဘောပေါက်သွားလောက်ပါပြီဒါဆို if နဲ့ပတ်သက်ပြီးတော့အကုန်လုံးသဘောပေါက်သွားပြီလို့ထင်ပါတယ်ပေါ့နော်ဒီသင်ခန်းစာတွေကိုဥစဉ်ဆက်ပြီးတော့လည်းသင်ပေးမှာပေါ့နော်ဒါဆိုရင်ကိုသင်ခန်းစာ8ထိရောက်သွားပါပြီကို30 17နဲ့အတွဲလိုက်ဆက်ကပေါ့နော်ပုံမှန်တင်ပေးသွားမှာပါဥစဉ် Facebook အကောင့်မှာအရှင်သူစိတ်တာဆို page တွေပေါ့နော်အဲ့ဒီ page တွေမှာလည်းရှိပါလေအရှင် case data ဆိုတဲ့ Facebook အကောင့်မှာလည်းအားလုံးတင်ပေးပါမယ်နောက်သင်ခန်းစာကြမှာဥစဉ်တို့ပြန်တွေ့ကြရအောင်